နေစံနော်နေစံမရဏတောပယနေစဆိုတာအမြဲတမ်းအမြဲတမ်းဆိုတာအချိန်မွေးလို့ပြောတာဒီခန္ဓာကိုမပျက်စီးနိုင်တဲ့အနေအထားမရှိဘူးနော်မပျက်စီးနိုင်တဲ့အချိန်ဆိုတာမရှိဘူးအဲ့တော့ခန္ဓာကိုပျက်စီးပြီဆိုတာ ਨੇ စောစောပြောတဲ့အလွန်ကြီးမားတဲ့တန်ဖိုးရှိလာပါလေဆိုတဲ့အခွင့်အရာဘာဖြစ်သွားလဲပျောက်သွားပြီဟုတ်လားဒါကြောင့်မလို့အခွင့်အရေးကိုတွေးတဲ့အခါမှာတည်ခြင်းကိုလည်းဘာလို့အောင်လို့ထည့်တွေးရမယ်ပိုင်ဆိုင်မှုကိုတွေးတဲ့အခါမှာလည်းပဲတည်ခြင်းကိုရှင်သန်မှုကိုထည့်တွေးရမှာပဲ။နောက်ရှင်ပိုင်ဆိုင်မှုကိုလူတွေကအလွန်ထင်ကြီးတာ။ဟုတ်လား။ငါဘယ်လောက်ပိုင်ထားတာ။ဘာလို့ရှားထားတာ။မတည်ခင်မဲ့လေဒီဥစ္စာ။အပြောကမဆိုကမနဲ့ပြန်တည်မဆိုဘာကြီးပဲပိုင်နေပြောပြောမနဲ့ပြန်ရောက်တန်းနဲ့အဲ့ဒါသူနဲ့ဘာမှမဆိုင်တော့။ဒီနေ့တည်းရပဲသူခြေလဲခွင့်ရှိမှာနော်။ဟုတ်တယ်မဟုတ်လား။ဒါကြောင့်ပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့တွေးမိရင်လည်းပဲရှင်သန်မှုကိုပြစ်မထားနဲ့။ရှင်သန်မှုနဲ့ပတ်သက်ပြီးတော့တွေး။အဲ့ဒါလိုပဲအခွင့်အရေးနဲ့ပတ်သက်ပြီးတော့တွေးရင်လည်းပဲရှင်သန်မှုကိုထက်တွေ့ရမယ်ရှင်းသန်းနေတဲ့အခိုက်အတန့်လေးပဲအခွင့်အရေးကရှိတာဟုတ်